မင်္ဂလာပါရှင်။တည်နေမီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တည်နေတွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါတယ်။နဝမီဒီယာ group ရဲ့ podcast link ချက်တွေတိုင်းတိုင်းနားဆင်နိုင်တယ်လို့ဂျုံလုံးလှုပ်ရှားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါတယ်။ကျမကနူးနူးပါ။ဒီနေ့မှတင်ဆက်ပေးမယ့်တင်ပြရတော့လက်ခတ်တောင်တာဝတိုင်းစခန်းကုန်းကိုပြန်လည်ရယူဖို့ကြိုးစားနေတဲ့စစ်ကောင်စီတပ်နဲ့တော်လန်ရဲ့တပ်ဖွဲ့တွေအကြမ်းမှတိုက်ပွဲပြင်းထန်နေပါတယ်။ရခိုင်ပြည်နယ်မှာရေကြီးတဲ့အတွက်အရတား6ရောက်ရင်းနှစ်သိမ်းဆုံးခဲ့ရတယ်လို့ရေပေးတင်ပြည်သူတွေအတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။အင်ဒိုမြူနီမှာတော့ KIA ပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်ကိုကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။စကိုင်းတိုင်းမြို့မြို့နယ်မှာစစ်ကောင်စီတပ်ကရွာချေးကိုပစ်ခတ်ဝင်ရောက်လာတဲ့အတွက်ဒေသခံ၄ယောက်တေဆုံးပြီး၂ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တည်င်းပေးဖို့ချက်တွေချင်းမှာတော့ Federal Democracy နိုင်ငံထူထောင်နိုင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတည်ဆောက်ဖို့အပါအဝင်အချက်၄ချက်ကို KNU ရဲ့နိုင်ငံရေးရည်မှန်းချက်အဖြစ်ချမှတ်ထားတယ်လို့ KNU ကပြောပါတယ်။အခုတော့တည်င်းတွေကိုကျွန်မနဲ့အတူကိုစိုးပွေးရတင်ဆက်ပေးသွားမှာပါ။ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ပိုက်ထားတဲ့လက်ခတ်တောင်တာဝါတိုင်းစခန်းကုန်းကိုစစ်ကောင်စီတပ်ကပြန်လည်ရယူဖို့ထိုးစစ်ဆင်နေတဲ့အတွက်တိုက်ပွဲပြင်းထန်နေတယ်လို့ KNU ကပြောပါတယ်။ဩဂုတ်လ10ရက်နေ့အထိနှစ်ဖက်တိုက်တွေ့ပစ်ခတ်မှုပေါင်း10ကြိမ်နဲ့အထက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကဗိုလ်ကြီးနှစ်ယောက်အပါအဝင်18ယောက်သေဆုံးပြီးတော့34ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဩဂုတ်လ15ရက်နေ့မှာထုတ်ပြန်ထားပါတယ်။ KNL ပူးပေါင်းတပ်ဖွဲ့တွေဘက်ကတော့တယောက်တိုင်းပြည်နယ်လူမျိုးအတွက်အသက်ပေးခဲ့ပြီး၈ယောက်ထိခိုက်ဒဏ်ရာရရှိကာဒရုန်းတစ်စီးလည်းပျက်စီးခဲ့တယ်လို့ဆိုပါရယ်ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကစစ်ရေးဗျူဟာအရအေးပါတဲ့ကင်းပြည်နယ်မြောက်လီမြို့နယ်ထဲကလက်ခတ်တောင်တာဝါတိုင်းစခန်းကုန်းကို KNL ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ရရှိခဲ့တာဖြစ်ပါရယ်တခိုင်ပြည်နယ်မှာမိုးရွာတုံမှုကြောင့်ရေကြီးတဲ့အတွက်အရက်သား6ယောက်ရေနစ်မြုပ်တည်ဆုံးခဲ့တယ်လို့ရခိုင်တပ်တော် UO ရဲ့ AA ကပြောပါရယ်ကျွန်နယ်လ33ရက်နေ့ကစပြီးဩဂုတ်လပထမအပတ်လောက်ချီမိုးအဆက်မပြတ်ရွာကျွန်းရာကနေအရက်သားတွေရေနစ်မြုပ်တည်ဆုံးတာဖြစ်တယ်လို့ဩဂုတ်လ14ရက်နေ့က ULAA ရဲ့ထုတ်ပြန်ချက်ချိန်မှာပြောဆိုထားပါတယ်။ရေဘေးကြောင်တောင်ကုတ်ရတိကြောင်ဘူတီကြောင်ကြောက်တော်မြင်းပြပုံနှံကျွန်းမြောက်ဦးစရမြို့နယ်တွေကခြေရွာပေါင်း398လူနေအိမ်18000ကျော်ရေနစ်မြုပ်ခဲ့တယ်လို့ဆိုပါတယ်။ဒါပြင်ဒေတာခန်တွေစိုက်ပျိုးချတဲ့လေအေက9000ကျော်ပျက်စီးခဲ့တယ်လို့လဲ UOAA ကဆိုပါတယ်။လက်ရှိမှာရေဘေးကျင့်ဒေတာခန်တွေအကျွတ်စန္ဒယိခာစေဝါတောက်တုံးရေတွေအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။စကိုင်းတိုင်းအထက်ပိုင်းကတာခန်အင်းတော်မြို့နယ်မှာကချင်လွတ်လပ်ရေးတပ်မတော် KIA KPDF ကျောင်းသားတပ်မတော် ABSDF ပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီတပ်ကိုကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။ကတာနဲ့အင်းတော်ကြားမှာလက်နက်ပစ္စည်းတွေနဲ့ပတ်စံတွေတဲလာတဲ့စစ်ကောင်စီတပ်ကို KIA, KPDF, ABSDF ပူးပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကအသေးပြောက်များတယ်လို့ Indo Revolution IR ကဩဂုတ်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်။အင်းတော်မှာရှိတဲ့တပ်မ88လက်အောက်ခံတပ်နဲ့တပ်မ99လက်အောက်ခံစစ်ကောင်စီတပ်တို့စုစုပေါင်းအင်အား140လောက်ကအင်းတော်ကနေကတာကိုလက်နက်ပစ္စည်းတွေနဲ့လက်ကားတွေပေးဖို့ပတ်စံတွေတားထုတ်ပြီးအင်းတော်ကိုအပြင်မှာဩဂုတ်လ14ရက်နေ့မနက်တနင်္လာနေ့ကတိုက်ခိုက်ခံရတာဖြစ်ပါတယ်။ကတာနဲ့အင်းတော်ကြားမှာ KIA, KPDF, ABSDF ပူးပေါင်းအဖွဲ့ကမိုင်း3လုံးဆွဲတိုက်ခိုက်ခဲ့တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေပါပစ်ခတ်ပြီးဂျားပြတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဂျားပြတ်တိုက်ခိုက်ခံရပြီးနောက်နှစ်ဖက်ကြားအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။ဒီလိုတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကကာတစီပြက်စီးသွားပြီးစစ်သားအသေးပြောက်လည်းများနိုင်တယ်လို့ Indo Revolution IR ကဆိုပါတယ်။တိုက်ခိုက်ခံရမှုကြောင့်ပျက်စီးသွားတဲ့စစ်နေမင်းကားတစ်စီးကို Indo Yescan ထဲကိုဆွဲသွားပြီးဖြစ်ပြီးလက်နက်အပြစ်တဲလာတဲ့ကားကတော့စစ်တပ်ကုန်းထဲကိုဝင်သွားပြီလို့ပြောပါတယ်။ Indo မျိုးကားလမ်းဘေးမှာတော့မြန်မာနိုင်ငံအလံအုပ်ထားတဲ့စစ်သား၂ယောက်ရဲ့အလောင်းတွေရှိနေတယ်လို့ခီးသွားပြည်သူတွေကပြောပါတယ်။
စကိုင်းတိုင်းမြို့မြို့နေရွာတော်လေးရွာကိုဩဂုတ်လ14ရက်နေ့မနက်9နာရီကျော်လောက်မှာစစ်ကောင်စီစစ်တပ်ကပစ်ခတ်ဝင်ရောက်ခဲ့တာကြောင့်စစ်ပေးဆောင်ဒေသခံအမျိုးသား4ယောက်ကြီးချိမှန်တေဆုံးပြီး4ယောက်တရားရရှိခဲ့တယ်လို့ငါးစုံပြူဗော်ဒီဖန့်စ်ဖို့စ်ငါးစုံမြို့နေပြည်သူ့ကောက်ွယ်ရေးချက်ကထုတ်ပြန်ချပါတယ်ပြည်သူတို့ကိုလည်းဖန်စီကြွားတယ်လို့လည်းဆိုပါတယ်ဖန်စီခံရသူတွေရဲ့နောက်ဆက်တွဲအခြေအနေတွေကိုလည်းမတိရသေးပါဘူးမနေ့ကတနက်ကြီးချိန်မှန်ပြီးတေဆုံးသူ၄ယောက်ဟာမန္တလေးတိုင်းငါးစုံမြို့နယ်အောင်တုခရွာကဖြစ်ပြီးသူတို့ဟာဒီလအစောပိုင်းကစလို့ရွာသေးစစ်တပ်ကစစ်ကြောင်းချုပ်ဝင်ရောက်လာတဲ့အတွက်မြို့မှုဘက်ကိုစစ်ဆောင်လာခဲ့ကြတာလို့ညစ်ဆက်သူတယောက်ကပြောပါတယ်အခုရွာသားတွေကိုတနက်နေ့ပြစ်ခတ်ခဲ့တဲ့စစ်ကြောင်းဟာမင်းမုံမြို့ပေါ်ကနေစစ်ကြောင်းထွက်လာတာဖြစ်ပြီးရွာတော်လေးကိုပြစ်ခတ်ဝင်ရောက်ချိန်မှာအနည်းဆုံးအင်အားတရာကျော်ပါတယ်လို့ဆိုကြပါတယ်။အဲ့ဒီစစ်ကြောင်းဟာဩဂုတ်လ9ရက်နေ့တုန်းကလေငါးစုံမြို့နယ်ရေလေတောင်ရွာကိုစစ်ကြောင်းချုပ်ဝင်ရောက်လာချိန်ဒေသခံတယောက်ကိုပြစ်ကျက်ခဲ့သေးတယ်လို့လည်းထုတ်ပြန်ချပါတယ်။ဒီစစ်ကြောင်းဟာငါးစုမျိုးတဲ့စစ်ကြောင်းချုပ်ဝင်ရောက်လာတာဟာအခုဆိုရင်ကိုရရှိနေပြီဖြစ်ပြီးငါးစုမျိုးနဲ့ချေရထန်းတပင်းရေလေတောင်နဘေးပင်တာချင်းကန်တာစတဲ့ကျွာတွေကိုစစ်ကြောင်းချုပ်ဝင်ရောက်ခဲ့တဲ့အပြင်မင်းမုံမျိုးနဲ့ရွာတော်လေးရွာဘက်ကိုလည်းစစ်ကြောင်းချုပ်နေတာဖြစ်ပါတယ်ဒီစစ်ကြောင်းချေစစ်ကောင်စီအင်အားညာနိပါပါဝင်ပြီးစစ်ကြောင်းနှကြောင်းခွဲကအနည်းနားရွာတွေချေဝင်ရောက်ကပြည်သူတွေကိုဖမ်းဆီးတာပစ်ချက်ချာနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေအပြင်လူထုတွေရဲ့ပစ္စည်းတွေကိုယူကြွားတာတိနိုင်ရိတ်ခါတွေကိုဖျက်ဆီးတာတွေလည်းလုပ်နေတယ်လို့ဒေတာခန့်တွေကပြောကြပါတယ်ဒီလိုတည်င်းပေးဖို့ချက်ကိုကြားကြရမှာပါဖက်ဒရယ်ဒီမိုကရေစီနိုင်ငံချုပ်ဆောင်နိုင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တမတော်တစ်ခုကိုတည်ဆောက်ဖို့အပါအဝင်အချက်၄ချက်ကို KNU ရဲ့နိုင်ငံရေးရင်မှချက်အဖြစ်ချမှတ်ထားတယ်လို့ KNU ကပြောဆိုလိုက်ပါတယ်အသေးစိတ်ကိုကိုစိုးပြတင်ဆက်ထားပါရရှင်၁၈ကြိမ်မြောက် KNU ကွန်ဂရက်အပြီးရက်တရအတွင်းလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးဩဂုတ်လ10ရက်နေ့ကပထမဦးဆုံးချိန်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ KNU ကပြောဆိုလိုက်တာဖြစ်ပါတယ်။ KNU ကနိုင်ငံရေးညီမချက်၄ရပ်ကိုကျွန်တော်တို့ချမှတ်ထားတယ်။ပထမဆုံးတစ်ချက်ကတော့မြန်မာနိုင်ငံရေးမှာလုံးဝပါဝင်ခွင့်မရှိတော့တဲ့စစ်တပ်ကိုတည်ဆောက်ဖို့လိုတယ်။နံပါတ်၂က Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်တစ်ခုကိုကျွန်တော်တို့ရေးဆွဲဖို့လိုတယ်။နံပါတ်3ကအစဉ်ကူပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်တွေကိုသဘောတူကောက်တဲ့ပေါ်ဖို့လိုတယ်။နံပါတ်4ကတော့နိုင်ငံသစ်ချူတော်ရေးရဲ့အရှင်းတိုင်းမှာနိုင်ငံတကာပါဝင်တဲ့အခမ်းကဏ္ဍကိုသဘောတူပါဝင်စေဖို့ဖြစ်ပါတယ်။လွတ်လပ်ရေးရပြီးကတည်းကမြန်မာနိုင်ငံမှာအုပ်ချုပ်သူအဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံတည်ဆောက်မှုတိုင်းသားတွေရဲ့ Federal တောင်းဆိုမှုကိုညှင်းပယ်ရာကနေအကြမ်းဖက်တုတ်ပြန်မှုတွေဖြစ်လာရတာလို့ KNU ကဆိုပါတယ်။အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာဟာလက်ရှိနေဦးတော်လှန်ရေးအထိကူးစက်လာပြီးဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြီးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ပရိုဆော့တာတို့မူကဆက်ပြောပါတယ်။ခုနောက်ဆုံးစစ်အာဏာသိမ်းပြီးပေါ်ပေါက်လာတဲ့နေဦးတော်လှန်ရေးဟာနှစ်ပေါင်း90ကြာသက်ဆိုးရှည်လာခဲ့တဲ့အစိုးရအဆက်ဆက်ရဲ့ဖြည့်ရှင်းခဲ့တဲ့နိုင်ငံတည်ဆောက်မှုပြဿနာကြီးရဲ့အထုတ်ထိပ်တာလည်းဖြစ်တယ်ဆိုတာလေးပြောကြလိုပါရဲ့။ဒါကြောင့်ဒီပြဿနာနဲ့ဇင်းမြစ်ကိုချီချီမိမိဖြည့်ရှင်းဖို့ကအရေးအကြီးဆုံးဖြစ်ပြီးအဲ့ဒါဟာ Federal Democracy နိုင်ငံအထူးထောင်ချင်းနဲ့စစ်တပ်ကနိုင်ငံရေးကပါဝင်တည်ဖို့ကတက်ပြီးလို့ဖြစ်ပါတယ်။1962ခုနှစ်ကစပြီးစစ်တပ်ဟာဆက်အနာကြီးဆိုးမှုကိုခြေပြုပြီးနိုင်ငံကိုတိဆောက်ရမှာလူမျိုးရေးဘာသာရေးကိုခုတုံးလုပ်ပြီးအတင်းအဓမ္မတုတ်သွင်းကအကောင့်ထဲပေါ်ခဲ့တာကြောင့်တိုင်းသားတွေရဲ့ကိုယ်ပိုင်ပြတ်တမ်းခွင့်အခွင့်အရေးတွေဟာအစိုးရဆက်ဆက်ရဲ့ရင်းနှီးအောက်မှာအယောင်ဆိုးခံခဲ့ရတယ်လို့ KNU ကဆိုပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီပျောက်ဆုံးမှုနဲ့တိုင်းသားအခွင့်အရေးပျောက်ဆုံးမှုတစ်ခုကိုကြုံတွေ့နေရတာဖြစ်ပါတယ်ဒီနှစ်ခုကိုတစ်ခုပြီးမှတစ်ခုဖြည့်ရှင်းလို့မရပဲတပြိုင်တည်းဖြည့်ရှင်းရမှာဖြစ်တယ်ဆိုတော့ဒီနေရာမှာအတိအလင်းပြောကြလို့ပါတယ်အဲ့ဒီအတွက်အတားရှိကလည်းစစ်တပ်ပဲဖြစ်ပါတယ်ဆီယာနာသိမ်းပြီးနောက်လက်ရှိအချိန်ထိ KNU ပါဝင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြားမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့အခြားတစ်ဖက်မှာတော့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကဆီယာနာသိမ်းမှုကိုဖြည့်ရှင်းပြီးလို့ရှိရင်
နိုင်ငံရေးမှာစစ်တပ်မပါတဲ့ Federal Democracy ပြည်ထောင်စုကိုတိဆောက်ဖို့စ조사လှုပ်ဆောင်နေကြသလိုအရေးသေးရှိပြီးစီကံပြေဝတဲ့ Federal Temple တခုကိုလည်းတိဆောက်ဖို့လှုပ်ဆောင်နေကြပါတယ်ဒီနေ့တည်စီစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်။တိုင်းတက်တဲ့ဓာတ်တွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝင်းတော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ဆွလိချက်တွေကိုနားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။